ပဲဂိုးစာအလံအဖွဲနဲ့ပဲဂိုးကလူငယ်တွေစာပေချင်းမြတ်နိုးသူတွေစုပေါင်းပြီးရွေးပြားစာကြီးတိုင်းနဲ့စာပေစကားဝိုင်းကိုပဲဂိုးမြို့ဗိုလ်ချုပ်ကျေးရုံမှာညတိုင်းပြုလုပ်ပါတယ်ဒီသတင်းကိုတော့အောင်စိုးမိုးကပေးပို့ထားပါတယ်ရှင်အများသူငါအပန်းဖြေခွင့်ရှိတဲ့နေရာတစ်ခုဖြစ်တဲ့ဘကုမြို့ဗိုလ်ချုပ်ကျေးရုံရင်ပြင်မှာပြီးခဲ့တဲ့3ရက်လောက်ကစပြီးရွေလျားစာကြီးတိုင်းနဲ့စာပေစကားဝိုင်းကိုဘကုမြို့ကစာပေဝါသနာရှင်တွေစာပေအဖွဲ့အစည်းတွေဘကုစာအုပ်လှမ်းအဖွဲ့နဲ့ဘကုလူငယ်ရေးရကော်မတီအဖွဲ့တွေစုပေါင်းပြီးညစဉ်ပြုလုပ်နေပါတယ်ဒီကလေးငယ်တွေအနေနဲ့အဓိကကျွန်တော်ဒီရေရဲစာကြီးတွေမှာဆိုကလေးငယ်တွေအဓိကထားပြီးဥသာပေးတယ်။ဥပမာ KG တန်းနေပြီးတော့ရှစ်တန်းလောက်ထိဖတ်နိုင်တဲ့စာပေတွေကိုအဓိကတော့စာပေနဲ့ပတ်သက်တဲ့ဟိုကလေးတွေအတွက်အထူးထောက်ထားတဲ့စာအုပ်တွေဒီမှာအဓိကဖြစ်တင်လာတယ်။ဟိုကလေးတွေအတွက်ကျွန်တော်တို့အဓိကရည်ရွယ်တယ်ဟုတ်လို့။ဟုတ်။အခုလိုစာပေစကားဝိုင်းတွေရေလျားစာကြီးတိုက်တွေပြုလုပ်လာခြင်းအပြင်ကလေးတွေကိုဗဟုသုတပူရစီတယ်လို့မြို့ခံတွေကပြောပါတယ်။တချို့မတိတတ်တဲ့လူတွေပေါ့ရိုင်းပြတဲ့လူတွေတော့ဒီမှာဝင်ပြီးတော့အာနေလာမျိုးပေါ့နော်ပြိုဝဲစားတဲ့ပုံစံမျိုးတွေလောက်တာလို့ရှိတယ်လို့ကြားခဲ့ဘူးပါတယ်သတင်းထဲမှာလည်းတွေ့ပါတယ်အခုလိုမိုဘိုင်းစာကြည့်တဲ့ပုံစံမျိုးလုတ်ပြီးတဲ့ခါကျတော့လူတန့်သွားတာပေါ့နောက်တစ်ခါအတိတ်ပုံဟိုကလေးတွေလည်းပဲအတိတ်ဘုဒ္ဓဘုဒ္ဓပုံရတာပေါ့ဆက်ဖတ်ခြင်းပြည်ဟိုလေးစာအုပ်လေးတွေထားရတယ်အိမ်မှာဆိုရင်တော့လည်းအိမ်မှာရှိတဲ့စာအုပ်တောင်းအုပ်တလေးလောက်ပေါ့ပြီးရင်ဟိုတိချင်တဲ့စာအုပ်လောက်ပေါ့အဲ့လောက်ပဲကျွန်တော်တို့ဝယ်ဖြစ်ဝယ်ဖတ်ဖြစ်ကြတာပေါ့နော်ဒီရောက်တဲ့ခါကျတော့စာအုပ်မျိုးစုံပေါ့ဟိုကဏ္ဍပေါင်းစုံကစာအုပ်လေးတွေဖတ်ရတယ်ဒီဟာလေးကိုဒါလည်းဝန်တာတယ်ဒါဆိုတော့ဒီဟာလေးထက်ပြီးတော့ဒီတက်ဒီတက်ပို့ပြီးအောင်မြင်လာရင်ပို့ပြီးတော့အဆင်ပြေပါလေလို့ပြောချင်ပါတယ်စာပေစကားဝိုင်းမှာဘကုမျိုးအထွေထွေယောဂအထုကုဆေးရုံကြီးကဆေးရုံအုပ်ကြီးအပါဝင်ဘကုမျိုးကစာပေချစ်မြတ်နိုးသူတွေကအလှဲ့ကျညစဉ်ဟောပြောတာတွေအပြန်အလှန်ဆွေးနွေးတာတွေကိုပြုလုပ်သွားမယ်လို့သိရပါတယ်ကျွန်တော်ကအောင်ဆုံးမှုပါ